மேகல்லா தரண்டா மா காமா மேகல்லா நீ போதரே லோகே கமர் பாரு பௌவாதோடா போந்தோய நாய் பௌடோவாயே குருமே நீதாரே மேகல்லா சஞ்சயோ சந்தா சேஜோ கௌம்யதோ மேகலா தியா சிம்மந்தி ஹோதி மௌஜமத்வே பியாரி ธรรมโสสัมเมปุณิปันตะเมกานิเสรันติโพธิยะโตติละกังตังโกสะตมุติปะระมัตติยะปังสะตังอะโรชิยะโตติละกังมิงคลาเสยะติงบัวฉันทะสีจองก้องยะตองมิงคลาเตยะสิมันโตติโหติมุจจังด้วยพิยะวิมิงคลาตุบะมะสวามิงคลาโกตะระณะมากามะโกกวะตัมโมจองปิยุ่ย เมงลานิสัยเกวาฉันทะสีจองก้องยะตองมิงคลาเตยะสิมันโตติโพธิริโพธันติเมปอกผู้ป้องนิพพานโยกาก้องสวามะตุยปิสุไนจะวาสีกุนตริอิโตเจตนาปะริโตอะลาชิกินะนิยามะสงยะระนาเตยามะสงยะระนาตังอามะสงยะระนายะกะนามะตุบะเสยะตมะรุโก อโยติละสงมุ่ยวิชิโกปุโสภูมิยอมมาเลยกระโดดยาตอปนามากุตุกาเสกนา1380ปฏิมวาสุลาสุสังฆาเยลาโกเณีอุโบตะจินสอดติจิโมจองอยู่อยู่อลงสงก็ไปอุปายาสวยบอนมาเกวิบาสีจินจูมาละก็ เนี่ยพยาธิเราดอกที่เราพุทธราชสิวัตรปุโรหะวาสิเจเจ้ามาตะกองพยาผู้ชื่อท่านทั้งหลายเราชื่อแม่ตัวมนต์ญาณสวาทสงเขวะโบเสชูจินยะตาดูวะวัตถุปิสิอสุสโรเนตะกวะอนามาตาวัตถุเวรมาผิดบ่ล่ะต่อยันตะตัวอัสสัตตะอโลชิยาสวันเตงานจองสิ ปิสิเตวาโตเตนะกังดุจายะโตตานะกุตุกังเสรณามิมิโตวาโลกิโลกุตระนะพยาโตจุรุโกเปสวนไนติตระณะกงตุปานิตะวะอิงาโกบาเนปิสงตะติละโรญะโกธัมมายุสอดติคันยุจินตุสอดติยะโตทีละกุตุกังเสรณานายุมะตะกะตะโนธัมมะตะวะนะกุตุกังเสรณา ความยาเสพความยาปีความยาละตั้งเสียต่อตัมมะชาวิปัตตนาภาวนากุตุกังเสกนาอีกองกังเสกนาปองดูเจ้าเบียอันเดรกะเตยกิญญ์ญาติตาเพียรเวอเดชเจนาเก่งจริงจามาจินชาตาเนสัชชิโตอโลชิยะตองระตอโลกิชาตาโลกุตระชันตามิงลาปองดูนิตะกวะ อธิยติโกสิกุมภะตะโลตวะดิปิสงจะวาสิสาธุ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 สาธ
Yeah.
以南无瑞刹。
Nata. Meka Nata. Isayo. Isayo. Odu. Odu. Midami Bonya Baga. Midami Bonya Baga. Tabata Dana. Tabata Dana. Ima. Ima. Tabanya Dina. Tabanya Dina. Pasima. Pasima. Tidrene Nata. Nungka Tamana Dekang. Ubodha-tha-di-la-ng-dha-ma-dha-ma-ka-dha-wa-ab-ma-di-na-tam-ba-di-tha. Ma-ma-ka-di-la-si-mi-ya. Yen-ni-ta-da-na-ni-na-tha-ma-ya-cha-se-ne-na-ku-ni. Ko-sa-da-ga-ri-ta-ma-do-ya-chi-se-ku-ni. Utu-ki-ma-da. Nuila yadi, padama wasula soksangaye, padama wasula soksangaye, la kweni. Karene, natao sashikune sulaila saniye, jene, upo te gen sabi jen uro jom yuhiro, dana kutu pyujaya, tila kutu sabi jaya re, Bhavanam Kutum, Vamya Jaya. Nini Rohana, Pisine Rane Milo, Ne Thok Milo. Dhana Viu Do, Ne Ko Thok Yule, Dhana Kutum. Nini Rohya Khana Gureka, Tila Viu Do, Ne Ko Thok Yule. Nini Rohya Adhachega, Tamadhi Vipadana, Bhavanam Viu Do, Ne Ko Thok. Adi Ne Dega, Nini Rohana, Akhubwa le chanda zi re, Bhova sense ma le chanda zi. Now so, Allah, Nipa chanda zi yong ya nai ne, Jalo kudu zi ya. Kajya, Nyasabhya, Nyun cha re dai, Upo, Upo sam ni, Long yo si da, Allah, Nambate ne ne, Nwa chong ga, Upo sam ni, Nambate ne takadong, Upo-sang. Nambat-dong-ne-ne, Ariya Upo-sang-ni. Nagedo Upo-sang-ni, Dong-yo-de-ga, Patay-ma-tru-di-ya. Nwa-chang-la Upo-sang-ni, Uma-phi-se-ve. Takadong Upo-sang-ni, Uma-phi-se-ve. Ariya-do-ya Upo-sang-ni, Phi-hong, Dene-da-po. Yaku-chi-ha-ne-sa-vi-no, Nam-dene-ha-yo-de-de-du-en-po. No. Machu, Mappa, Mappyao, Machaya, Samthena, Lushinita, Ariya, Doye, Tumni, Ariya, Pokshita, no? Ari, Samdhova, Gubatika, Tutamata, Bhavya, Ashendi, Mappya, Dvaturvaya, Oslavu, Makhomi, Bhavya, Manyaka, Chema, Chema, Bhavya, Uttavata, Lema-byo-bha-bhya, Kung-shore-sakare-ma-byo-bha-bhya, Jandane-sakare-ma-byo-bha-bhya, Ajo-mishire-sakare-ma-byo-bha-bhya, no? Uta-vata. Mu-ye-bhe-myo-se-jate, Ayat-de-sa-vi-vi-yat-gum-ta-sum-bha-bhya, Vika-ta, Nilvanyasa-masa-bha-bhya, Nilvanyasa, Yahan-gui, Ko-yen-dui-bol, Tila-shen-dui, เออเนี่ยจริงๆพอเนี่ยอาจจะเป็นพวกคนที่อุปโภคได้สูงสุดใช่ไหมอายุเด็กๆใช่ไหมพี่น้องสั้นนานอย่างที่กูส่งเครื่องไว้บ่เส้นชูจินยาดาลูกมีบ่เอลูกยามีมีดูสาจินเดลสาลูกยามยังไงส่วนใหญ่แล้วเป็นตะขาตะชาลูกชิ้นพงเวน้ำยาสาไรกันยี่เวนเนี่ยเดาเลยพงเวสั้นนานอย่างเจ้าอีน้องพงลมยาเนาะ อายุเด็กๆเจ้านี่สั่งว่าจะขาดแต่ทำไม่สุดเองพอไปพอจะสุดโต๊ะจอมยังไม่สุดลุ้นเชียร์อะไรรู้ไหมอายุเด็กๆเจ้านี่พี่รออะไรยืนด้วยไว้ก็ได้กัดทันเนาะยืนด้วยไว้ก็มาช่วยเชียร์บอสเลยดีป่ะเนาะแต่มีเวสันเลยดีป่ะเลยมาโจเลยดีป่ะมาชอบพอเลยดีป่ะแต่ที่มีสั่งยืนพอแล้วก็เอาสามเนี่ยเอาทันอะไรมีเมียมีน้ำมันก็พี่รอทาร่า Eri jāre āgā nūdībārī jālā mēs būsīnā, sēnthē, pōngbīrūjā, no?
ပြင်စရာမလိုတော့အခုကမှတော့ဧည့်သည်အာသာမှုလာတဲ့အခါကျတော့ပြင်ရတာအလွယ်ကူဆုံးကတော့ခုခေတ်တွေပေါ်နေတယ်အားလားအဲကိုကိမြင့်တို့ပါလို့ ready made တွေရှိနေတော့လွယ်သွားတာပေါ့နော်ခြေတော်ဆိုရင်ဖြော့ပါသေးတာဖြော့ပါသေးတာနော်အဲ့ဒီကိုပိလေးပါလေးဆိုနှတ်တာအခုအစင်တက်ပေါ့နော်ဒါကအဲကိုနေပါလေးလည်းဖုံးပေးခြင်းနဲ့ဆိုရင်ပုံတော့ဆက်လက်ဖုံးပေးခြင်းဆက်လက်အစင်တက်ပေါ့နော်အဲဝင်းနီထိုးတဲ့ပုံပေါ်ရရတော့ဆက်လက်တို့ကိုနိုးချက်နေနိုင်ရကြော်ရင်မကြော်ကြော်သွားရင်မဖုံးတော့ပေါ့နော်တချို့ငုံယုံမဲ့ပုံတာငုံယုံမဲ့ပုံလို့ရတယ်ညိုလို့မြောက်ရတဲ့ငါလေးလည်းတူတူပဲအသားကြောက်လေးလေးပါလေးနေတော့ငုံထိုင်တော့ရတယ်ညိုလို့မရငုံပြီးတော့ထွေးထုတ်ပြရအဲ့ဒီဟိုငုံထားပြီးတော့အရေးလေးပါလေးတေးလေးပါလေးပါသွားညိုလိုက်အဲ့ဒါနေလဲများစားလေးပါသွားတော့နော်အဲ့ဒီအစားတော့နဲ့ပတ်သက်ပြီးတော့မနေလိုက်ငုံလို့မရှိပါငုံပြီးဆုတ်ရနော်အဲဆက်နေတာရတော့ပဲဆိုရင်အဆက်တဲ့မျက်စောတရားပုံဟုတ်ပြရယနေ့ကဒီလိုဥပုသ္တေစောင့်နေခြင်းကိုကြောင်းပြီးတော့အရိယာဥပုဖြစ်အောင်အရိယာကိုစောင့်သုံးတဲ့ဥပုတဲ့နော်အဲ့ဒီဥပုကဘယ်လိုမျိုးလုံးဆိုတော့ဒါတိကစောင့်နေခြင်းဆိုရင်သမထပေါ့ဘုရားကုံရင်ပွားရင်ပွားမယ်တရားကုံပွားရင်ပွားမယ်သံဃာကုံပွားရင်ပွားမယ်မေတ္တာပို့ရင်ပို့နှစ်သက်တဲ့သမထတစ်ခုခုနဲ့တွဲပြီးတော့အဲခုခေတ်နားလည်အောင်လုပ်တဲ့ပရိစိတ်နော်ပရိမပိုင်လဲအာယုတွေ့ရဒီတက်ကအရှင်းမြင်ရင်တော့အဲဝိပဿနာတရားအထုပ်ပေါ့အဲ့ဒါနဲ့အချိန်ကုန်စေတာအရိယာဥပုတ်လို့ခေါ်အဲ့ဒီအရိယာဥပုတ်စောင့်ထိန်ရင်းနဲ့မိမိတို့ရဲ့ကံကြမ္မာလျောက်အဲ့ဒီကြားထဲမှာဘောတံတို့မြောက်သွားမယ်ဆိုရင်လည်းပဲရုပ်နေတဲ့ငရဲတလိ္ဆာမိတ္တာသူတကယ်လို့ခေါ်တဲ့ပေလေးဘုံကိုမချရရောက်ဘူးကိုယ်တော်ကဲမတဲ့အတွက်ကြောင့်ဟလာတုတ်ကလေးလို့ခေါ်တဲ့လူဘုံလူဌာနနတ်ဘုံနတ်ဌာနကိုရောက်ကြရတယ်ဒါနကုတ္တပါတော့ချမ်းသာပြီတဲ့တိလကုတ္တပါတော့အသက်ရှည်တယ်ရုပ်ရည်ဥပါဒါရောလှပစေတယ်နော်အဲ့ဒါလိုပေါ့တမာတိပါတော့စိတ်ကြီးခိုင်ပါလေဟလာဥပဒနာပါတော့တရားမြန်မြန်အသိအောင်ဉာဏ်ကြီးရဲ့ပေါ့အဲ့ဒါလိုကုတ္တလေးရတယ်နော်အဲ့ဒါလိုရအောင်လို့ဆိုပြီးတော့မြတ်စွာဘုရားကဥပုပ်စံသုံးဤသုံးဤကိုဟောကြားပြီးတော့အရိယာဥပုပ်ဖြစ်အောင်တိုက်တွန်းရတာတင်းရကအနည်းငယ်ပြောအောင်မယ်ဆိုလို့ချင်းဝိတာဝိတာခါပေါ့နော်အဝိတာခါကအကြောင်းအမှားကြီးဝိတာခါဆိုတာရှိသေးတယ်ရင်းချမှာပေါ့အဝိတာခါလည်းတစ်ထည်တယ်ဓမ္မဒိဏရဲ့ကျင့်ရတော့ပေါ့နော်အဲဝိတ္တခာဝိတ္တခာအကြောင်းအမှကြီးကပုပ္ပါယောကြောင်းကြီးကိုလှူထားတယ်เนาะပုပ္ပါယောကြောင်းကြီးကိုလှူထားအဲ့ဒီကြောင်းကိုဥပုံနေတိုင်းဥပုတ်ဆောင်အဲ့ဒီဝိတ္တခာအကြောင်းအမှကြီးဥပုတ်ဆောင်တဲ့အခါမှာအဖော်က900ပါတယ်အဖော်ကဘာဖြစ်တော့900ပါ900ပါအဲ့900ထဲမှာအဖွားအရွယ်တွေလည်းပါတယ်เนาะအမျိုးသမီးကြီးတွေလည်းပါတယ်အမျိုးသမီးအလတ်တွေလည်းပါအငယ်တွေလည်းပါเนาะအဲ့ဒီအဖော်900အဲ့ဒီဝိတ္တကအကြောင်းမှနဲ့အတူတူပေါ့လေဥပုံနေတိုင်းဥပုံဆောင်ကြဒလို့နဲ့ပဲဥပုံဆောင်တနည်းကြတော့ဝိတ္တကအကြောင်းမှသိကျင်လာငါအဖော်ဖြစ်တယ်ဥပုံတယ်လေဟာဘလို့အကျိုးကြီးလေးကိုထောက်ပြီးတော့ဥပုပ်ဆောင်ပြတာလေမေးဦးမှာပဲဆိုတော့မေးတယ်နော်900ဆိုတော့လေးအုပ်စုကိုခွဲလိုက်ဘယ်နှအုပ်စုခွဲလိုက်တော့လဲလေးအုပ်စုအဖွားအုပ်စုရဲ့အဲ့ဒီအောက်ကအကြီးရဲ့အလတ်ရဲ့အငယ်ရဲ့ပေါ့နော်950ဖြစ်ဖြစ်အဲ့ဒီအဖွားတွေကိုအရင်မေးတယ်ဖွားဖွားတို့တဲ့ကျမနဲ့အတူဘုရားကြောင့်တော့ပါဟလာဒါရောက်ပြီးတော့ဥပုပ်ဆောင်တာဘယ်လိုရွယ်ချက်တွေရှိတယ်လဲသမီးရဲ့ဒါတို့နတ်ပြည်ရခြင်းလို့ပါမှတ်ထားခဲ့အပွားရရဘာလို့ဥပုသ်ဆောင်တာလို့နတ်ပြည်ရခြင်းလို့ဟောမှတ်ထားနောက်တစ်ခွဲ့ပြည့်တဲ့ခလာအမ
မျိုးသမီးအကြီးတွေကိုမေးကြည့်မမတို့ဟာဟလာဘယ်လိုရည်ရွယ်ချက်နဲ့ပို့ဆောင်အေးငါတို့ဟာလောကကြီးမှာလင်းပြိုင်မဖြစ်အောင်လို့ပို့ဆောင်အလာမျိုးသားတယောက်တည်းနဲ့အမျိုးသမီးတွေများမယ်လို့ဆိုတာလင်းပြိုင်ဖြစ်တယ်ပထမဒုတိယတတိယအစကြီးရအဲ့ဒါလို့လင်းပြိုင်မဖြစ်အောင်လို့ပို့ဆောင်နော်အဲ့တော့မှတ်ထားလိုက်။နောက်တစ်ခွက်ဖြစ်တယ်ဟလာအကြီးတွေပြီးတော့အလတ်တွေ။အဲဒီမှာလေးတို့ဘလူရွေချက်နဲ့ဥပုသ်ဆောင်လို့ဆိုတော့အဲကျွန်တော်မျိုးကျမတို့ကတော့သားကောင်းသမီးကောင်းရချင်လို့လိမ္မာတဲ့သားကောင်းသမီးကောင်းရချင်လို့ဥပုသ်ဆောင်ပါလေ။အဲမှတ်ထားလို့နော်။နောက်ဆုံးသမီးအရွယ်တွေကိုဘေးသမီးတို့ကတော့ဘလူရွေချက်နဲ့ဥပုသ်ဆောင်ကျမတို့ကအိမ်တော်မှာကြားတယ်အိမ်တော်ကြားတဲ့အခါမှာရင်ကျေးလိမ်မာတဲ့အမျိုးကောင်းသားကိုရချင်လို့ပို့ဆောင်မှတ်ထားတာတော့တို့တို့တောင်းတာရှိတာအဲလောကီစုတွေကြီးနော်အဖွားတွေကညပ်ပြီးရောက်ရှင်လို့အဖွားတွေကဘာဖြစ်လို့ရောက်ရှင်လို့ပါဗျာအဲ့ဒီအောက်ကအကြီးတွေကလင်းပြိုင်မှာဖြစ်ရှင်လို့ဟုတ်လားအဲ့ဒီအောက်ကအဖွဲကြတော့သားကောင်းသမီးကောင်းရချင်လို့အဲ့ဒီအောက်ကအိမ်တော်မကြသေးတဲ့အမျိုးသမီးငယ်တွေကြတော့ဟဲ့လားလင်းကောင်းအဲလင်းကောင်းရချင်လို့ပေါ့လေအဲ့ဒီလိုဟဲ့လားစုတော်ပတ်ထားအဲ့ဒီပတ်ထားတဲ့ဟာလေးတွေကိုမြတ်စွာဘုရားကျောင်းတော်ကိုပို့ဆောင်တဲ့တနေ့ပါပဲမြတ်စွာဘုရားကိုပြန်ပြီးတော့တယောက်ထားတယ်မလျောက်ထားဘူးလားဟုတ်ပါပါအဲဘုရားတပည့်တော်မှာအဖော်ရင်းအားရရှိပါလေဘုရားအဲအဲ့ဒီလေအုပ်စုကိုဖွဲ့လိုက်တဲ့အခါအဖွားတွေကဥပုံဆောင်တာနတ်ပြည်ရရှင်လို့ပါဘုရားနော်အဲ့ဒီအောက်ကအကြီးကြီးကြတော့လင်းပြိုင်မဖြစ်ရှင်လို့ပါဘုရားအဲ့ဒီအောက်ကအလတ်တွေကတော့သာကောင်းတပည့်ကောင်းရရှင်လို့ပါဘုရားအဲ့ဒီအောက်ကတော့အဲလင်းကောင်းရရှင်လို့ပါဘုရားဆိုပြီးလျှောက်ထားတဲ့အခါမြတ်စွာဘုရားကမဖြစ်သေးဘူးဒီပုံပေါ်နေလောကီစုတွေတောင်းနေတာပဲဂါဂါတဘုတ်ခေါ်မှပဲဆိုပြီးတော့ဂါဂါဟောအပေါ့ဟောတော့ဂါဂါဟောတာနော်ယတဂောပါလောကာဝောဘောဇနာပါစိဉ္ဒီယတ္တာဧဝံမေစုစအာယုံသတ္တဗ္ဗပါဠိနာကာရဆိုတော့30နဲ့2လုံးရှိကာရဘယ်နဲ့လုံးရှိလို့30နဲ့လုံးအပိုက်က4ပိုက်ရှိဟဲ့လားတပိုက်ကိုတပါဒလို့ခေါ်တယ်เนาะတပါဒဆိုလို့ရှိရင်ဟိုပုတ်ထွေးထွေးချရတယ်ပေါ့စာလို့ရတယ်နှစ်ပိုက်ပြီးမှတခါပုံမှာเนาะအဲဒီပုတ်ထွေးပုံမှာပုတ်ထွေးပုံမှာဆိုတော့အဲဒီတကြောင်တကြောင်ကိုချစ်လုံးရှိအဲ့ဒီဆက်ဆောင်က30နဲ့2လုံးပြည့်မှာဂါရာပေါ့မပြည့်ရင်မဂါရာပေါ့ဂါရာပြည့်ဖြစ်เนาะယတဂောပါလောကာဝောဂောစရံပါစိန္ဒီယတဧဝမစ္ဆုစအာယုသတ္တဗ္ဗာဏိနာဂောပါလောနွားကြောင်းသားသည်ဂါဝောနွားတွေကိုဘောဇဒံကျက်စားရာစကြတောတုပါစေတိယထာမောင်းမြင်လေတကဲ့သို့ဟောနွားချောင်းသားဖြစ်တဲ့ပုဂ္ဂိုလ်ဟာတဲ့နွားချောင်းသားနေပြီးတော့ထုတ်လိုက်တဲ့အခါမှာနွားတွေကအမျိုးမျိုးရှိတာတော့နွားပိုတွေလည်းမရှိဘူးလားရှိပါတယ်အဲနွားပိုတွေလည်းရှိတယ်နွားကြီးတွေလည်းရှိတယ်နှမျိုးတွေလည်းရှိတယ်နှစ်ပေါက်လေးတွေလည်းရှိတယ်အစုံပေါ့ဟုတ်လားကောပါလာမာကြောင့်သားဒီတဲ့ဂါရောနွားအစုံတော့ပေါ့နော်ကောစရာကျက်စားရအလားစကြက်တော့တူပါစင်တရတာမောင်းနေလေတကယ်တော့တဲ့ဒါကဥပမာပြောတာဘာပါဘာပြောတာဥပမာအေမောအေတုသာလေသဗ္ဗပါတိနာအလုံးစုံသောတတ္တဝါတို့ဤမေစုစတေခြင်းတရားသည်၎င်းအာယုံစယုတ်တဲ့ငံတဲ့သည်၎င်းပါစေတိသုတ်တန်လို့တဖြည်းဖြည်းဒိတ်၍၍သွားနေကြရလေကုန်သည်
ဟုတ်လားကြက်စားရကြက်တော့ဘူးပဲနော်မောင်းနေပြီပို့ဆောင်တဲ့ကဲ့သို့အာလုံးသောတတဝါတို့ဤနော်အာလုံးသောတတဝါတို့တည်ခြင်းတရားတည်၎င်းတဲ့နော်ရုပ်စီဝိတ္တနာစီဝိတ္တလို့ခေါ်တဲ့ရုပ်တ္တတဲ့ရလို့ခေါ်သုတ်တာဘုပဲတဖြည်းဖြည်းတူတူမောင်းပြီးတော့ပို့ရတာပေါ့ဗျာနော်တနေ့နေသွားဒါကြောင့်တနေ့ကုန်ပြားမယုံနာအိုရာတနေ့နေလာအစရှိတရားမျိုးပေါ်လေတော့နေနေလာမနေလာဘူးလားနေလာပါဗျာနေလာတာမွေးလျားနဲ့စပြန်တိမ်တဲ့ချိန်နေနေလာတစ်ပြည့်ပြည့်နေပြီဟဲ့လားနေလာဘူးသဘောပေါက်နော်နေလာပါလေတော့သဘောပေါက်ပါဘာနေလာဘူးသဘောပေါက်လဲဆိုရင်တော့အစစ်မပြေဘူးဟိုပုံပြင်တော့လို့ဖြစ်ရင်တော့မကတ်ဘူးလေနော်ပုံမြင်တဲ့ကနေရကိုရင်ကြီးနဲ့ကျောင်းသားကြီးနဲ့ညာဖြစ်တာကိုရင်ကြီးနဲ့ကျောင်းသားကြီးနဲ့ပါလိမ့်မယ်ညာဖြစ်တော့ကိုရင်ကြီးကဆဲတယ်ဟဲ့လားကျောင်းသားမိမေဖင်ခွက်မိမေဖင်ခွက်ဆဲတော့မခံနိုင်ဘူးလေမခံနိုင်တော့ညာဖြစ်ကြတော့တော့တယောက်တည်းကြောက်တတ်ကြပုတ်ကြဆရာတော်ကမရှိဘူးလေအဝိတ္တတရားကိုဆရာတော်ပုတ်အကျောင်းသားကြီးကိုရင်နော်အဲအလှူကြွတယ်ပြန်လာတဲ့အခါရှောက်ကြတော့အရှင်မြတ်ကိုရင်တက်ကိုရင်ကိုရင်ကြီးနဲ့ကြောင်းသားရဲ့ညာဖြစ်။အဲဘယ်လိုကြောင့်ဖြစ်တာလို့လဲဒီကိုရင်ကတအားဆိုးတာပြရတယ်။တပည့်တော်ရဲ့အမေကိုမိမိဖင်ခွက်မိမိဖွယ်လို့ဆဲတယ်။မိကနာခဲ့ရတယ်။နာမှာပေါ့အရှင်မြတ်အနည်းကိုကြောက်တယ်။မကြခင်အနည်းရောက်တော့ပါပါလေ။အဲ့ဒါတော့ပြောရတဲ့ပြ။မကြခင်အနည်းရောက်တော့ပါပါလေ။နော်။ဒါကြောင့်မို့နင်းနေဘောပြာကတော့ဖြစ်တော့နော်။နွားကြောင်းသားတဲ့နွားတွေကိုစကြက်တော့ကြက်စားတဲ့ကြက်တော့မောင်းနေတဲ့ကဲတော့တဲ့အာလုံးသောတတ္တဝါတွေရတယ်ပဲတဲ့နော်တည်ခြင်းတရားပဲဖြစ်ပြီတဲ့ရုပ်တဏ္ဍတ္တရားပဲဖြစ်ပြီနော်တဖြည်းဖြည်းမောင်းနေပြီးတော့ပို့နေတယ်အဲ့ဒီအကြောင်းအရာလေးကိုမြတ်စွာဘုရားကဟောလိုက်တဲ့အခါမှာအဲ့ဒီဟလာဥပုပ်တေ900တော့ဥပုပ်တေတွေကငဘောကလည်းပဲဥပုပ်တဲ့င်းဆောက်ပြီးတော့အားထုတ်နေတဲ့ပုံစံတွေဆိုတော့သဘောပေါက်သဘောမပေါက်ဘူးလားပေါက်ပါဘူးအဲသဘောပေါက်လို့ပစ္စုပ္ပန်တက်တဲ့ပေါ့မိမိရဲ့ခန္ဓာမှာဖြစ်နေတဲ့အာယုန်တွေပေါ့ထိခြားတဲ့အာယုန်တွေကိုတတိမာတတိကပ်ပြီးတော့အာတာပီဝိရိယလေးစိုက်ကမ္မစာနှောတဲ့ဉာဏ်နဲ့ရှင်ပြီးတော့ကျိုးစွာပြီးဖတ်နေလိုက်တာမြတ်စွာဘုရားတရားဂါထာတော်နဲ့ဆုံးသွားဖို့နော်အတိအတိသောတာပန်ဖြစ်သွားတယ်။ဘာဖြစ်သွားတော့သောတာပန်ဖြစ်သွားတယ်။သောတာပန်ဖြစ်သွားတော့အပေရကပြိပြီပေါ့။နောက်သောတာပန်ဖြစ်တဲ့ကကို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 သိတယ်။ကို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 မသိဘူးလား။သိပါဘူး။တရားထုတ်တဲ့ပုဂ္ဂိုလ်ကကိုကိုကိုသိတယ်၊လူလည်းသိတယ်၊နာလည်းသိတယ်၊ဘုံကြီးလည်းသိတယ်၊သီလရှင်လည်းသိတယ်၊ကလေးလည်းသိတာပဲ။ငဘောကမတူတော့ဘူး။နောက်ဘုရားတရားတန်ခါပေါ်မှာအသက်ဆုံးပြီးတော့ကိုယ်ပွင့်နိုင်သွားပြီနော်မှန်ပါပါဗျာလက်လက်ပါတယ်လေမလို့တော့ဖျားရောက်လို့မရတော့နော်မင်းအသက်ကိုတတ်မယ်ဟုတ်လားမင်းလည်းမင်းကိုဖျားပြင်တတ်ပြင်ဖျားကိုဖျားမဟုတ်ဘူးလို့ပြောသံတရားကိုတရားမဟုတ်ဘူးလို့ပြောသံတဏ္ဍာကိုတဏ္ဍာမဟုတ်ဘူးလို့ငါမပြောဘူးတတ်ခြင်းတတ်ဖျက်ခြင်းဖျက်ဩအဲ့လောက်တိအောင်နော်အသက်ကိုဆွတ်နိုင်သွားရင်တော့တတ်ပါဖြစ်နော်အဲတရားတရားပြည့်စုံသွားပါပြည့်စုံသွားလို့တရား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 လေးစုံအလေးပြောတဲ့ကနေပြီးတော့เนาะအဲပြည့်စုံသွားတာဘောဒီဒီတောတပါနဲ့သဆိုင်နဲ့တရားပြည့်စုံတာเนาะဒီပတာတာတရားလို့ကပဏတရားလို့เนาะအဲဒီတရားလေးမျိုးလည်းကနေပြီးတော့အရိယလုံးနဲ့တရားပြည့်စုံเนาะငါးပါးတိလာလည်းလုံသွားပြီဘယ်တော့မှမကျိုးတော့အဲတိလာယူစီဖြစ်စေမယူစီဖြစ်စေဘယ်ဘဝရောက်ရောက်ငါးပါးတိလာတစ်ခါလည်းကပ်ပါသွားเนาะတတ်တာပါတဲ့ဘုရားသူများတက်ကိုဘယ်တော့မှမတတ်တော့မတတ်တော့အပေရကားပိတ်တာမတတ်တော့ဘာဖြစ်လို့အရှင်သင်မပေးရတော့သူတစ်ပိုင်းကဘယ်တော့မှမခိုးမခိုးတဲ့ဘက်ကြောင့်ခိုးလို့လည်းစိတ်ရပြီးခိုးခြင်း25ပါရှိတော့နော်အဲ့ဒါကြောင့်မပေးတာသူများရဲ့သားတို့သမီးတို့တွေလည်းဘယ်တော့မှဖြစ်စီတော့ဝိစာစာတာလည်းမဖြစ်တော့ဘုဒ္ဓဝါဒမလိမ်တော့ဘူးတဲ့ဟဲ့လားဂုံချောတဲ့စကားတွေမပြောဘူးကျမ်းသာတဲ့စကားတွေမပြောဘူးအကျုံးကြီးတဲ့စကားအဲ့လိုအရိယာဖြစ်တဲ့ပုဂ္ဂိုလ်ကိုတတ်တယ်ပြုပါအမှန်ကပြောတာ။ကြာတဲ့ပုဂ္ဂိုလ်တွေဆိုရင်လ
လက်ပေးထားတာနဲ့ကြောက်လို့ပါကြတယ်ဆိုတော့အမှန်တမ်းပြောဦးပြန်နော်အတိအပုဂ္ဂိုလ်အတိုင်းပါဖြစ်လို့သက်သေပေါ့အမှန်တမ်းလက်ပြီးဟလာဘွေသေးစားတယ်လည်းဘယ်တော့မှမဝင်ဘူးလေတော့အဲစမ်းသချင်းတို့ဘွေသေးစားတွေကိုထည့်တယ်နွားတို့နဲ့အဲဘွေသေးစားတွေထည့်တယ်ဖြော်ရင်လည်းထည့်ပြီးတော့တိုက်တော်လည်းပဲဓာတ်တတ္တိကမဝင်တော့ဓာတ်တတ္တိကပါဖြစ်လို့မဝင်ပါဘူးမိုးရဲ့မဲရော့စေတတ်တဲ့ဓာတ်တတ္တိကပြည့်ရသွားတယ်ဘယ်တော့တောတပါဖြစ်တယ်ဟိုဘာလို့ပေါ့ဗျာကျွန်တော်ဘုတ်ထိတဲ့ပုံကိုယ်ကြီးမွေကြိုက်တဲ့ပုံကိုယ်ကြီးအစိတ်တရားကျွန်တော်ရှိဟင်းငုတ်ပဲဆိုတာရှိတယ်နော်ဟင်းငုတ်ပဲဆိုတာကြားဘူးလားကြားပါဘူးအတဖုတ်ပဲလို့လည်းပေါ်တယ်ပေါ့အဲ့ဒီဟင်းငုတ်ပင်ကိုအရွက်တရောသွားရောထုထောင်းပြီးတော့အရင်မြစ်ပြီးတိုက်လိုက်တဲ့အခါကျတော့အစိတ်တရားပြည့်သွားတာပေါ့နော်ဘေးဘုကပြင်းတဲ့မွေစိတ်ရအရင်ပဲဖြစ်သွားတယ်ပေါ့အဲ့ဒါလို့ပေါ့နော်အဲဒါတော့တော့ဖြစ်သွားဝိတ္တတရဲ့ကျေးဇူးကြောင့်ပါရဖြစ်သွားတော့အဘယ်ကပြိတ်သွားသည်ဒါအရိယဥပုပ္ပုနော်အရိယဥပုပ္ပုယူတာဆုတောင်းတာတွေကတော့တောင်းကြတာပေါ့ဗျာနော်အဲ့ဒီလောကုတ္တရာဆုတောင်းမှာအဆင်ပြေတာအဲတချို့ပုဂ္ဂိုလ်တွေရှိသေးတယ်ပေါ့အခုဘုရားမလှလို့ရှိရင်နောက်ဘုရားလှအောင်နော်ဆင်းရဲရင်ချမ်းသာအောင်အဲ့ဒါလိုတောင်းကြရလို့တော့နိဗ္ဗာန်ကိုတောင်းမယ်ဆိုလို့ရှိရင်မရောက်သေးဘူးဆိုရင်ကြာကာလမှာတော့အဆင်ပြေသွားတယ်။ဟုတ်လား။အမြတ်ဆုံးဖြစ်တဲ့စုဖို့တောင်းကြရင်ကျန်တဲ့အရာဘာဖြစ်လို့တောင်းစီရအောင်။နော်။အဲခြားကားခြင်းနဲ့ဒါနများများပြုဖို့ခြားကားခြင်းဘာဖြစ်လို့ဒါနများများပြုပါမယ်။အဲချီချီပါလေပေါက်ခြင်းနဲ့ဆိုလို့ရှိရင်စေရတာပဲညာများပြုဖို့ဒါပဲရှိမှာနော်။ထီထိုးတိုင်းလည်းပေါက်တာပေါ့။ကိုထိုးထားတဲ့ဓာတ်ပတ်နဲ့ထွက်တဲ့ဓာတ်ပတ်နဲ့တိုက်ပါပေါ့။နောက်တူသောအကျိုးပေးတူသောပါပြည့်ပေါ့။အကျိုးပေး။အသက်ရှင်ခြင်းနဲ့ယောဂနဲ့လှခြင်းနဲ့အန္တရာယ်ကင်းခြင်းနဲ့ဆိုရင်တိလာဆောင်ဘာလို့များတတ်ပြီမသား။နောက်အဲ့ဒါလိုပေါ့နော်။အဲစုတွေပါလေတောင်းပါလေတဲ့အမျက်ဆုံးစုဒါကြောင့်မလို့ဆရာတော်ဘုရားတွေကနိဗ္ဗာန်စုကိုပဲတောင်းခိုင်းတာဘာလို့လို့ပဲဖြစ်ပြီနော်။ဖရာအလောင်းတွေကတော့စုပန်တဲ့အချိန်ကနေပြီးလာပြီးတော့ဖျားစုပဲတောင်းတယ်ဒါပေမဲ့ဘာမှမတောင်းဘာတောင်းလို့ဖျားစုပါဣဒံပေပုံညာတပ္ပညုညာတတ္တပစ္စယဟုတ်လူအဲတပ္ပညုညာကြီးကိုရပါတယ်ဒါပဲဘလောက်ပဲကုသိုလ်အကြီးအကျယ်လေးတွေပြုပြုအနည်းငယ်လေးပဲပြုပြုဣဒံပေပုံညာတပ္ပညုကညာတတ္တပစ္စယဟုတ်လူနော်အဲခဏလို့ကြိုကြိုကြတော့ဣဒံပေပုံညာနိဗ္ဗာန်တတ္တပစ္စယဟုတ်လူဆိုတာနိဗ္ဗာန်ဆိုတာအမျိုးမျိုးသွားလို့ရနော်ဖျားဆုံးနဲ့လည်းသွားလို့ရဖျားဆုံးနဲ့လည်းပါပြေလို့ဖျားနဲ့ထိုက်ကြအောင်ကုသိုလ်ပြုပါပိစေကဗုဒ္ဓဆုနဲ့ဆိုရင်ပိစေကနဲ့ထိုက်ကြအောင်ကုသိုလ်ပြုပါအက္ခတာဝကဆိုရင်အက္ခတာဝကနဲ့ထိုက်ကြအောင်ကုသိုလ်ပြုပါမဟာတာဝကဆိုရင်ပါပြေလို့မဟာတာဝကနဲ့ထိုက်ကြအောင်ကုသိုလ်ပြုပါပဂရိတာဝကဆိုရင်ပဂရိတာဝကနဲ့သက်ဆိုင်တဲ့ကုသိုလ်တွေကိုပြုရမယ်ပဂရိကတော့လွယ်တာအခုအားထုတ်ရင်အခုရတယ်နော်အဲ့ဒီစုကြည်ပါတဲ့ပုံပေါ်ရတော့ပြည့်အောင်ဖြည့်ရတာပြည့်အောင်ပါပြည့်ရပါအဲ့ဒီလိုပြည့်မှနောင်အဓိပတိယအွက်မှသူတို့ကကျွတ်မဲ့ပုံပေါ်နော်ကျွတ်မဲ့ပုံပေါ်တွေကကိုယ့်ချိန်မှာမကျွတ်သေးဘူးအဲကိုယ်တို့ရောက်လာအထုသူတို့ကစုကြည်ပါတဲ့ပုံပေါ်နော်တာမန်တောင်းတဲ့ပုံပေါ်တွေကအခုအထုရင်အခုရမြတ်စွာဘုရားသာတဲ့အာမခံတာအဲ့ဒီအဓိပတိယဥပဒနာတရားတွေကအထုမယ်ဆိုရင်ညံတိုင်းပဲဆိုရင်ခုနှစ်နှစ်ညာတတ်တယ်ဆိုတာလေတော့ခုနှစ်နှစ်အာမခံညာအလဲအလတ်စားဆိုရင်ဆယ်ရက်ကနေပြီးတော့ခုနှစ်နှစ်အတွင်းပေါ့နော်ညာထက်တဲ့ပုဂ္ဂိုလ်ဆိုရင်မနေ့ကအားထုတ်ရင်ညဟိုရညအားထုတ်ရင်ပါလေတော့မနေ့ဟိုရအတက်တော့အာမခံတယ်ကျိုးစားကျိုးစားအားထုတ်တဲ့ပုဂ္ဂိုလ်ကိုပေါ်ပါလေအခုဖြစ်ပေါ်လာဘာဖြစ်လို့ပေါ်တော့ဆိုတော့လောဘဒေါသမောဟတွေလွှမ်းနေတဲ့ကဘာကြီးမှာအခုဓာတ်တွေကများတယ်နော်အပုဒ္ဒေမြအေးဒတ်ရအောင်ဆိုပြီးတော့ရှာကြဘာသာတရားကိုရှာကြတာအကောင်းဘာသာကိုရွေးပြီးတော့ဘာဖြစ်လို့အဲကြိုးစားအထုတ်ကြပညာတတ်တယ်ဆိုတော့စာတွေပါတယ်ဘာလို့ဘယ်ဟာကောင်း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 လို့အဲဘယ်ဘာသာပြီးတော့နတ်ပြည်လောက်နဲ့ပြီးနေတာအဲဒါကဘယ်ဘာသာပြီးနတ်ပြည်နဲ့ပြီးလို့မရဘူးနတ်ဖြစ်ရင်လည်းဩနာတရားမလို့သိဘူးတတ်တတ်ရှိတဲ့ဗမာဂျမဖြစ်ရင်လည်းမလို့သိဘူးလွတ်တာကတော့ဘယ်ပါလာရှိလဲပုဂ္ဂိုလ်စဉ်းစားပြီးတော့အထုတ်ကြတယ်နော်
ယနေ့1380ခုနှစ်ပထမဝါဆိုလ15ရက်ပေါ့ဥပုသ်တင်စောက်ကြီးကိုကြောင်းတော့ကုသိုလ်၄မျိုးကိုထပ်ပြန်တယ်လို့ပြည့်စုံသွားတယ်အပြည့်စုံကြီးတော့မဟုတ်သေးဘူးเนาะဒါနကုသိုလ်စီပုကရာကိုထပ်ပြန်တယ်ပြည့်စုံသွားတယ်သီလကုသိုလ်သမာဓိကုသိုလ်ပတ္တနာကုသိုလ်ဒီကုသိုလ်တွေကြောင့်ဘုရားတပည့်တော်တပည့်တော်ဘာတွေမှာဩမန္တာမတရားဖြစ်တဲ့မျက်နှာပေါ်ကြီးကိုဘဝတူတူဖြစ်ရပြရစေရောက်ပြရစေဆုတောင်းပဋ္ဌာနာပြုပြီးတော့ပဋိဒါနအမြတ်တမ်းပေးဝေပတ္တာနုမောဒနာဝါမြောက်ဝါသာသာဓုပကြမယ်အလိုလိုက်ဆိုပြီးဟလာဆုတောင်းမြတ်ဝေကြရအောင်ဣဒံမေပုံညာဣဒံမေပုံညာအတောကေယမာတောကေယဝါဟောတုဝါဟောတုဣဒံမေတိလာဣဒံမေတိလာဧဝါတတဧဝါတတI'm here.
Sakriyati Deva Pisi Amitavasi. Sakriyati Deva Pisi Amitavasi. I
่ได้ไหวเหรอ